Okay, ဒီခါ container နဲ့စမ်းကြည့်အောင်နော် container နဲ့စမ်းကြည့်မယ်ဆိုရင်ဒီသူ the shadow ဆိုတဲ့လူစီမှာ justify ဆိုတဲ့ report ရှိတယ်အပါ test name ရောဒီမှာနော် 18 ထိပဲရှိတယ် latest ကိုယူရင်လည်းရှားလိမ့်မယ် test name ကဘိုင်ယိုနစ်ကြည့်လဲရ 18.04 ယူလဲရ 18.04 ယူရင်လည်းကောင်းတာပဲနော်အဲ့တော့ justify ပေါ့ဆိုတော့တော့ကောင် image ကိုဆွဲကြည့်မယ် control shift plus နော်ဒီတော့က imageDocker image แล้ว Docker pool Docker pool control shift v on copy18.04အတူ image ကိုတို့တစ်ချက်စမ်းကြည့်အောင်ဒီ container နဲ့ brand ကြီးမနော် container နဲ့ဆိုတော့ Docker image ဆင်းကြည့်လိုက်မယ်အဲ့တော့ဒီမှာဘယ်ရောက်တော့ပါလဲဟောဒီမှာ Ubuntu အမော်ဒီမှာနော် the shadow ဆိုတဲ့လူရဲ့ justify repo ရှိတယ်အဲ့ကောင် run ကြည့်အောင်UC ရဲ့ Docker run -ind the shadow justify 18.04 bash ပေါ့ဒါပေမဲ့ဒီလို run ရင်ကြာနေမှာတော့မောက်မှာမောက်မောက်မှာဆိုတော့ script တခုရေးချင်ကောင်းเนาะအဲ့ script ကတော့ desktop ထဲမှာတော့ရှိပြီးတော့เนาะဒီမှာဒီမှာများတယ်အဲ့တော့ run container ကိုတစ်ချက်ကြည့်အောင် run container script okay so the goRun container script ဘာရေးထားလဲဆိုတော့ဘာရေးထားလဲဆိုတော့ run container image ဆိုပြီးတော့เนาะ image file ရှိပြီးရင် main container နာမည်ပါတခါလဲထည့်ပြီးအဲ့နှစ်ခုမရှိရင်အဲ့ဒါပြရမယ်ဒါရေးထားတယ်เนาะ dollar sign 1ကတော့ဒါဒီတို့ပါ dollar sign 1ပါဆိုစံဝဲဟိုအကူမန်လေးအကူမန်ပထမ image name ပေါ့နော် image name dollar sign 1ပထမဟုတ်တယ် dollar sign 2 the container name ပေါ့နော် running container name ဟိုဒီမှာ h host နဲ့ h 11ကိုဒီဘက်ကို forward လုပ်ဖို့အတွက်နော် environment variable create ထားတယ်ပြီးတော့ h 11နဲ့က the directory ကိုဒီဘက်ကိုလမ်းမောင်းထားတယ် volume မောင်းတယ်နော်အဲ့ဒါမှဟိုဘက်က gui က container gui ဒီဘက်မှာလာပေါ်မှာအခုတော့ volume ကထပ်မအောင်ပါ volume volume မောင်းတယ်ကောင်ပဲသူမောင်းတယ်ဆိုတော့အသေးသေးပဲကြည့်လိုက်တော့နော်ဘာလို့ဆိုတော့ DSQ test.နှုတ်နဲ့ကနှုတ်ကြီးကြည့်လို့ရအောင်ဆက်မတင်နှုတ်နဲ့က test.ထဲက qt backen backend ကို qt tnaပက္ကံကို root ထဲမှာ ud backe ion ပက္ကံနေနဲ့မောင်းတာ okay ia ဖြစ်တယ် on end ဟုတ်စီစီမဲဆိုတော့ဆိုရင်ရပြီလို့ယူဆတယ်ခေါင်းဝင်ပဲ run လိုက်တော့ control to do copy run container run ပေါ့နော်အဲ့တော့ doc ရဲ့ docker image ဟုတ်ပြီအဲ့တော့ run containerအကွန်တိနာပတူလေဒီရှိတဲ့အစစ်ရှိဒီ shadow ace qt fire ပါလေတော့ 18.04 name က qt file လို့နာမည်ပြလိုက်မယ် run okay နော်ဒါဆိုရင်ပြဿနာနည်းနည်းတက်တယ် home နော်ဒီမှာခုနဟုံးလာလို့ပြဿနာလာပြီနော် vim run container.sc so home ဆိုဒီကောင်းလာDelete, insert, holding up, master reward, no? escape, wg, okay, see, I love the volume mount, ha, the whole new yarn, really, but also let the door, okay, to the back end, my yarn, I know, to the back end, I mean, I give you the deconcern, it up, she must run up, mount low lamp, it's too low lamp, here, talk up, yes.ဆိုရင် justify ရနေလို့ CD Docker PS H2 လို့တော့ ESEC H2
minor ID UT5 go BAS patch net no CD dot dot so dot dot color me how range with CD QT backup aro pian sa lai me no RM minus RF per okay ta do me ya sa yi aro ba lo a ma lo aku ba run ma le pyo lo pro pian okay dia pay sa aw me si ah how you you and you per how we pay yin ba lo CD pay pay yan win CD per how we pay yin ju ju me a me gi me ju me aro cha select here automatic QT LS okay make fine to la bi make r 2d widget အဲ့ကောင်ပြဿနာပြီးနေတယ်ပြီးနေတယ်ဆိုတော့အမင်းဒါဆုဖို့ကူထားတာကူရတာအဲ့ဒါဖြတ်ပြီးတော့ပြန်ကူထားတယ် okay r okay အဲ့တော့ဒီ vs code နဲ့ပဲဖွင့်ပြင်လာမယ်နော် control v widget ထဲ control s ပြန်ပိတ်ပြန်ပိတ်တော့ဒီဘက်ကကွန်တိန်နာဘက်ကိုတစ်ချက်ကြည့်အောင်ကွန်တိန်နာဘက်မှာ ls အဲ့မိဖိုင်ပြန်ဖြတ်ဖို့လိုပါ යි ဟုတ်တယ်မလားနော်အဲ့မိဖိုင်နော်အဲ့တော့ ram ဆိုပါလေဂျူမိတ်လေဂျူမိတ်ဟုတ်ဂျူမိတ်တော့ဂျူမိတ်ဒေါ်တော့ select ထဲက project file နော်အဲ့တော့ make okay ls နဲ့ကြည့်မယ်ဟုတ်ပြီ dot select qd by demo run အဲ့ဒါလားဒါ container ထဲမှာနော် container ထဲမှာ run လာတာ811 forward လောက်ထားတော့ graphical user interface လာပြတယ်အမင် qd back end ရေးရင်မင်း host မှာ install မလုပ်တိုင်းဒီ image ကိုပဲဆွဲချလိုက်နော်အခုအဲ့ဒီ image ကိုအခုတခါလဲ commit ထုတ်ပြီးတော့ run robotic ကိုတင်ထားမယ် control shift plus docker ရဲ့ docker running container ချင်း docker ps docker ရဲ့ docker umid commit m order က from robotic image က duty file ပြီးတော့ from robotic ubuntu 18 no qt file အနေနဲ့ commit ထုတ်ပြီး docker image ဒါဆိုရင်ရပြီဒီကောင်ကို docker push docker push robotic ubuntu 18 qt 5 no အဲ့တော့ now တို့ရဲ့ဒီ docker ဟမ်းမှာတော်တုံးနေရပြီမင်းဒီကောင်ဆွဲချနော် docker push နဲ့ robotic က ubuntu 18 qt 5ဆွဲချရမင်းကြိုက်တဲ့ host မှာ qt dev from ဆက်လို့ရရနော် okay now to cool down